Okay, ကျွန်တော်အချင်းပြပါလေခါဘူဗီအိုင်ဘီဗီတို့များတို့ရေနောက်ကတောင်ပူဇာလူတွေရှင်းပါပါနော်အဲ့တော့ကျွန်တော်တို့ခုဘူဗီအိုင်နေတဲ့ခုတီဗီနာနဲ့နီလေးတီဗီနာနဲ့ဗီဗီအိုင်ဘီဗီတွေကသူတွေရများတဲ့အတွက်တောင်ပူဖို့ကျွန်တော်ဟိုတိုင်ပြောချင်ပါတယ်ချို့ဘူဗီအိုင်ဘီဗီတွေဟာကားတွေဒီစင်တာတွေလူဗီအိုင်ဘီတွေအမအဲ့ပူပီယံကိုကိုကိုပိုင်ကိုထောက်လို့ရတဲ့ကျွန်တော်ဒီလေးကျွန်တော်ကိုယ်တိုင်
ဒါပါကြတော့ဒီမှာဒီလေးမှာအခုနာကော်ပီလင့်ကိုတိုက်တာကိုတောင်းလိုက်ဒါပေမဲ့တော့တိတ်မီဆိုတာလည်းနှိပ်လိုက်မယ်အဲဘူပီယံပုတ်ဆိုတာလည်းချက်တော့မယ်တော်ပြီကျွန်တော်တို့ဒါလေးမှာမကျေစီဖြစ်တာမယ်ဘီဘီအန်ပုတ်ခုနာဟာဘယ်တော့ကောမှာသာမယ်နော်ခုနာဘယ်တော့ကျွန်တော်တို့မှာထားလိုက်မယ်โอเคဒါပြီးဆက်တွေ့ရနှိပ်လိုက်ပါ.